မန္တလေးကက်သလစ်ခိုင်ချုပ်သာသနာမှာရဟန်းတော်များစုပေါင်းဖွဲ့စည်းထားသောစိတ်ဂျုံပေါ်ဆန်လူအသည်မှာကိုဗစ် -19 ကွာရန်တင်းစင်တာနှစ်ခုသို့ထမင်းနှစ်နှစ်စာနှင့်ရေတံဘူးများသွားရောက်လူဒန်းခဲ့ခြင်းတည်းဒီဇင်ဘာလ28ရက်နေ့ကမန္တလေးကက်သလစ်ခိုင်ချုပ်သာသနာမှာရဟန်းတော်များ၏စုပေါင်းမတည်ငွေဖြင့်ဖွဲ့စည်းတည်ထောင်ထားသောစိတ်ဂျုံပေါ်ဆန်လူအသည်မှာခိုင်ချုပ်ဆရာတော်ကြီးမာကုတင်ဝင်းနှင့်ရဟန်းတော်များဦးဆောင်၍မန္တလေးသူနာပြုတက္ကသိုလ်ရှိCOVID-19 ပိုးတွေ့လူနာများဆရာဝန်သူနာပြုများနဲ့လောက်အားပေးများအတွက်နေ့လယ်စာနဲ့ညနေစာထမင်းဘူး900နဲ့ရေတံဘူးများကိုလူတိုင်းခဲ့ပါတယ်တစ်ဆက်တည်းမှာပဲပြူးလင်မျိုးနဲ့ဇီးပင်ကြီးကျွရအုပ်စုအထက်မြမပြီးဇီးပင်ကြီးဘိုးဝန်တန်းတက္ကသိုလ် Facility Quarantine Center အတွက်နေ့လယ်စာနဲ့ညနေစာထမင်းဘူးစုစုပေါင်း480ဘူးနဲ့ရေတံဘူးများအားတွားရောက်လူတိုင်းခဲ့ပါတယ်ဇီးပင်ကြီးရှိ Facility Quarantine Center မှတာဝန်ခံဦးစိုးနိုင်ကယခုလိုလာရောက်လူရန်ပေးသည့်အတွက်ကျေးဇူးတင်ကြောင်းကိုပြောကြားခဲ့ပါတယ်။ဝမ်းသာပါတယ်။ဘာလို့လဲဆိုတော့ကျွန်တော်တို့ဒီမှာဘော်ရင်းဝင်နေတဲ့လူတွေရောကျွန်တော်တို့ဌာနဆိုင်ရာတွေရောဗော်လန်တီးယားတွေရောအခုလိုလာရောက်လူရန်ပေးတဲ့အတွက်ဒီစစ်တပ်ကြီးရဲ့ကိုယ်စားကျွန်တော်ကဘုံဝမ်းမြောက်ပါတယ်ဆိုတဲ့ကြောင်းကျေးဇူးတင်ပါတယ်ကြောင်းပြောလို့ပါတယ်။ဇီးပင်ကြီး Facility Quarantine Center တွင်အဓိကလိုအပ်သည့်အရာများကိုလည်းဦးစိုးနိုင်ကယခုလိုဆက်လက်ပြောပြခဲ့ပါတယ်။အဲကျွန်တော်တို့စင်တာမှာတော့ဟိုဘာတင်းဝင်တဲ့လူတွေအဓိကလူကတော့ရေတို့ဘာတို့အောက်ရေသန်းတို့ဘာတို့ပေါ့နော်ပြီးလို့ရှိရင်သူတို့ရဲ့အပြည့်အချိုရည်လေးတွေနောက်စားစရာလေးတွေတော့လူတွေပေါ့ဗျာဒါလူတွေလူတွေကြပါလားအဲကျွန်တော်တို့ကအဓိကတုံးနေရတော့ကာဝေးပစ္စည်းတွေနေရတော့ PPE တို့ဟောဘယ်လိုခေါ်လဲဟိုသူနဲ့ဆက်ဆက်ပစ္စည်းတွေပေါ့နော်သူ accessory တွေကျွန်တော်ကလိုအပ်တယ်ခင်ဗျာဆိုတော့ PPE ဝတ်ပြီးမှဗျာခလေးတွေအထဲဝင်ရှင်းတဲ့အခါကျရင်သူတို့တွေကလုံခြုံမှုရှိမှာမဟုတ်ဘူးမန္တလေးကက်သလစ်ခိုင်ချုပ်သာသနာပိုင်ဆရာတော်ကြီးမာကုတင်ဝင်းမှလည်းလူရင်းရချင်းရွေရချက်ကိုယခုလိုပြောပြခဲ့ပါတယ်။ COVID-19 ကမ္ဘာကယောဂါကတော့ကမ္ဘာလုံးမှာရောသူတပြင်းကျွန်တော်တို့လူမဖွင့်ဖြိုးသေးတဲ့ဒီလိုမျိုးမချမ်းသာတဲ့နိုင်ငံတွေအတွက်ကတော့ပို့ပြီးတဲ့နောက်အခက်ခဲတာပေါ့ထိရောက်ပို့ပြီးတဲ့နောက်ခံရတာပေါ့သို့တော်လည်းနိုင်ငံတော်အနေနဲ့ကနိုင်ငံတော်အစိုးရရရောနောက်တစ်ခါဝန်ထမ်းအသီးသီးဌာနဆိုင်ရာအသီးသီးရရောနောက်တစ်ခါဒီဆရာဝန်ကြီးတွေဆရာမကြီးတွေနတ်စမလေးတွေဆရာမလေးတွေစေတနာဝန်ထမ်းတွေအလှူရှင်တွေအများကြီးတွေ့တဲ့အခါကျွန်တော်တို့အနေနဲ့အပြည့်အဝနေဆူတောင်းပေးုံနဲ့ဘာသာရေးဝန်ထမ်းတွေနေဆူတောင်းပေးုံနဲ့တင်မကဘဲနဲ့သူတို့ရဲ့အဲ့လိုဟိုမြန်မာတပြည်လုံးမှာရှိကြတဲ့ကိုတိုင်းသူပြည်သားညီကိုမောင်နှမတွေအတွက်ပေးဆက်ကြတာတွေတွေ့တော့ကျွန်တော်တို့ဂုဏ်ယူပါတယ်ကျွန်တော်တို့ကတော့ဘာသာရေးပုဂ္ဂိုလ်တွေဖြစ်တော့ဆူတောင်းပေးတာပေါ့တစ်ဖက်ကလည်းပဲဒီအဲကိုယ့်ရဲ့ဘာသာဝင်တွေကိုတတ်နိုင်တာလေးတွေကိုကို့မှာထမင်းနှစ်နှစ်စာရှင်တစ်နှစ်စာထည့်ပြီးဒီလူတွေကိုလူတန်းနဲ့ကုသိုလ်လေးတွေဖြည့်အောင်စိတ်တဘောလေးတွေပေါက်ရအောင်လေဟောပေးရတာပေါ့အဲ့ဒီလူမျိုးတွေနဲ့ပဲတစ်ဖက်ကပဲကုညီရတာပေါ့အကြောင်းမလို့ဒီနေ့ဆိုရင်လည်းပဲမန္တလေးကဲလိတ်သာသနာမှာရှိတဲ့ဘုန်းကြီးတွေပေါ့ဆရာတော်ပါဝင်ဘုန်းကြီးနဲ့ဘုန်းကြီး60နဲ့3ပါးရဲ့သူတို့ရှိတဲ့အလှလေးတွေတည်းကနေပြန်ပြီးတော့စွန့်ပြီးတဲ့နောက်ဒီလှူဒန်းမှုအနေနဲ့ဒီစံလူအသင်းစုဖွဲ့ထားပြီးဘယ်လိုရန်ဖန်ရန်ခါအထူးသဖြင့်အလှရှင်တွေရောက်နေတဲ့နေရာမျိုးလေးတွေဒီနေရာလေးတွေကိုသွားပြီးရှာပွေပြီးကုသလုပ်ပါတယ်ဒီနေ့တော့ဒီဇီးပင်ကြီးမှာရှိတဲ့ဒီကိုဗစ်စင်တာမှာလာပြီးတဲ့နောက်အဲထမင်းနှစ်နှစ်စာနဲ့တောက်သုံးရည်များကိုလှူဒန်းပါတယ်အများပဲဒီစေတနာအပြည့်နဲ့လှူဒန်းရတာဖြစ်ပါတယ်နောက်ဒီလိုမျိုးဌာနတွေမှာလုပ်နေကြတဲ့ဆရာဝန်ကြီးတွေကနေစပြီးဝန်ထမ်းအသီးသီးပေါ့နောက်တစ်ခါဒီစေတနာရှင်တွေ volunteer လို့ခေါ်တာပေါ့ volunteer တွေစေတနာရှင်တွေသူတို့လည်းဂုဏ်ယူတယ်ကျွန်တော်တို့သူတို့ပြုနေကြတဲ့ဒီလိုမျိုးပေးဆပ်မှုတွေအတွက်လည်းပဲအားရတယ်နောက်ကို့ဘာသာဝင်တွေကိုနဲ့နှီးဆက်တဲ့လူတွေကိုလည်းပြောပြပြီးတော့ကုသိုလ်တွေသူတို့ရဲ့လုပ်ကိုင်မှုအနစ်နာခံမှုတွေကိုပြောပြပြီးကျွန်တော်တို့တရားပေးရပါတယ်ဒါကြောင့်မလို့ဂုဏ်ယူပါတယ်တကယ်ပဲရှင်နေရတယ်မှာကျေးဇူးလက်တင်တယ်အဲဒီကယောဂကြီးကအကြခင်ကျွန်တော်တို့တွေရုံထွက်သွားနိုင်ပါမယ်လို့လည်းယုံကြည်ပါတယ်ဒါပြင်မဲ့လားဆိုလည်းမဟုတ်ဘူးမြန်မာတပြည်လုံးမှာရှိကြတဲ့ချမ်းသာတဲ့လူတွေရောစီးပွားရှင်တွေရောကိုတာမန်အားဖြင့်တနေ့တာတနေ့လောက်ကိုင်းနေတဲ့စားတောက်နေတဲ့လူတွေရောမျှတာပြီးတော့ဖဲ့ပြီးပေးကြလှူကြတာလေးတွေကူကြတာလေးတွေတွေ့ကြတယ်တချို့ဆိုရင်အများကြီးလူကြတယ်လေတကယ်ဝမ်းသာပါပဲကျွန်တော်တို့အနေနဲ့ကတော့ပီတိဖြစ်ရတယ်ကျေးဇူးလည်းတင်တယ်သူတို့အတွက်လည်းပဲတာဓုခေါ်ပါတယ်လို့ဒါလေးကိုအရေးကြီးတာကကိုတယောက်စီရောဝန်ထမ်းတွေရောဘွန်လုံးကြီးရတွေရောကျမ်းမာရေးလေးတွေကိုတော့ဂရုစိုက်ကြပါလို့တော့
ပြောလို့ပါတယ်ဒါပါပဲကျေးဇူးတင်ပါတယ်အခုဇီးပင်ကြီးကိုရောက်ပြီဇီးပင်ကြီးမှာလှူဒန်းရတဲ့အတွက်လည်းကျွန်တော်တို့ဘက်ကလှူဒန်းရတာအပြင်ပေါ့နော်ဒီမှာရှိကြတဲ့ဆရာဆရာမတွေဝန်တန်းတွေကုသိုလ်ရှင်တွေဘက်ကလှူအားပေးတွေအတွက်ချက်လောင်းပြီးပီတိဖြစ်ရပါတယ်ဝမ်းသာရပါတယ်ဂုဏ်ယူရပါတယ်လို့ပြောလို့ပါတယ်ဒါပါပဲကျေးဇူးတင်ပါနော်ချက်ပြောရည်တွေလှူအားပေးအဖြစ်ပါဝင်ခဲ့တော